ရတပ်ဖွဲ့ဝင်ရှိဦးအလင်းဝင်လာဟုပလဲဝစီဒီအက်အသိပေးဆွဲအကြောင်းရာပဲဖြစ်ပါတယ်ရှင်ချင်းပြည်နယ်ပလဲဝမြို့နယ်ရှိစကောင်းစီတပ်သားနယ်ရတပ်ဖွဲ့ဝင်ရှိဦးချင်းကောက်ဝေးတဲ့စီဒီအက်ပလဲဝထံအလင်းဝင်ရောက်ခဲ့ရအဆိုပါတပ်ဖွဲ့ဝင်များ၏တပ်ပုံများကိုယနေ့ထုတ်ပေါ်ပြသခဲ့သည်စကောင်းစီရှင်းလာဝအခြေဆိုင်ပြူဟာတုံးမှာတပ်ဖွဲ့ဝင်နှုတ်သည်လွေမလနှစ်ဆက
ရတဲ့ချက်ချင်းတော့ဒုတက်ချက်နှုတ်ရတဲ့တောင်နှုတ်တို့ကိုတွေ့ရသည်အလင်းဝင်လာသူများ၌လက်နက်ခဲယံပါလာခြင်းရှိမရှိကိုCDF ပလဲဝါရီထုတ်ပြန်ကြတိုင်းဖော်ပြမထားပေပြည်သူ့ရင်ဝင်တို့အလင်းဝင်ခေါ်လောက်လာသည့်တမတော်သားများ၌ရတဲ့ဖွဲ့ဝင်စုစုပေါင်း100ကိုဘေးကင်းလုံခြုံနိုင်နေရသောပို့ဆောင်ပေးခဲ့ပြီးဖြစ်ကြောင်းထုတ်ပြန်ခဲ့ပြီးထမံ၍ပြည်သူနှင့်အတူရတ္တီမဲ့တမတော်သားရဲများ